va a capire questa fumica, no? Che? Che tali per fare due? One la ba! Magari non la uomo. Non lo può affrontare. Va bene, te va bene. Okay, magara wang o ba. Ho de gu gu bi an ho de. Ya ri ya nen nen ri ni ba de. Tai ya jong ba. Wang o ba be. Wei do ba de. เฮ้ยมาออกมาเว้ยเรียนเรียนปีเนี่ยดีกว่าก็เรียนเรียนแต่ตั้งแต่ตอนนี้ได้แค่นั้นแหละโอ้มาเลยกูจะเอาเสื้อดาบนี่เนี่ยเขียนถอดออกไปเปียโนโอเคป่ะกูเปียโนที่ดูป่ะเออ ยาติชูเบเรนี่กูเลยเนี่ยญาติรู้ป่ะเนาะเจลี่ดิป่ะเนี่ยมีอ่ะอภิปิจาได้กูเลยชื่อป่ะเนาะไม่เป็นไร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 ไม่เป็
哎，他给我围着吧，喂。干嘞，蛮嘞。五万吧，一千多万了，跟他跑。啊？一千多万了，跟他跑。哎，他妈的，这些哩，阿爸哩不用嘛。跟他，一千多万吧，就少留点那空间嘛。俺那没有呢，那还是。俺搞嘛一段就白哩。啊？你有一点好看的笑。这边谁来的？干部的。哦，搞嘛的 ？OK， 对面有名啊，不就那？加多吧的，曼丽莎被龙抱过来边喏。给马格罗 two off。
င်းတာတွေနဲ့ကြာပြီသူ့ပါအဲ့ဒါပြလို့ပေါဝိုင်းတွေဒီတူပါတူဖြစ်သွားပြီဗျာနော်ခင်ဗျာဒီတင်ကြီးတွေကတော့ညာလိုက်ခွာလိုက်ဖြစ်နေတယ်နော်ဒီကိုပါကိုကြိတ်ကျော်နေကြွားရည်ဗျာနော်ကိုတူပါဒီကိစ္စကဘာလို့ဖြစ်မလဲဒီကိုပါပဲဒါလည်းရည်ရည်ကြောင်းပါโอดูบาเว้โอเคกูเมลเลยตอนนี้ก็คือพี่ก้าวมาโอเคมาแล้วก็ซวยมาโอเคไม่ลาอูยะกูจะมาก็เวดออกบาดิกูโบบาကြည့်တော့ပါလေကိုတူပါဟဲ့မင်းပါလေညာဒီဆန့်နေဟိုမော်ရီမန်ကြီးလိမ့်နေမော်ရီမန်ကြီးမဟုတ်ဘူးသူဆရာကိုလိမ့်နေတာကဲဟိုကြိတ်ဖောင်းသွားတယ်ဗျာနော်အဲ့တော့အဲ့တော့အသားကြီးပြူလာပြီးဝှလာတယ်နော်အဲ့တော့ကျွန်တော်ဘောရံပါလေဒီလိုပါဟာကိုမေးတော့မကယ်ရင်နာဘူးကြီးဆိုဆိုဆိုနာမနာဘူးတဲ့ဆိုဟာဘူးတဲ့ဟာဘူးကတည်းကဒါဟာတော့ခုတွေထွက်လာတယ်ဟဲ့ဘယ်ကနာလို့ဖိုက်ကြည့်ပါไปบ้าเอ๊ะซาเบ็ดจนตะลงป่อไว้ด้วย3ไปบ้าเอ๊ะฉันไม่ပြောได้บ่กูไงพูดอยู่ဘရော့မိဝိုင်အတွက်4 5ပါ ए ဝေးသွားပါလေ ए မတူ5 ओ ပါဘာလို့လဲလဲလက်ကညဆုံးမညာမညာအေးသွားငါလည်းတော့ပြောတာကြည့်ရဲ့ဒီရဲ့ဟုတ်ပြီညက်ပြဲလို့နေနေတယ်အေးနောက်ပြတ်တစ်လုံးမိသွားတဲ့အတွက်စစ်ဖိုက်ပါတဲ့ဘလို့မိသွားရပြန်နော်
အဲ့ဒီတော်ပြူလေးတင်နာမေဒီကြိတ်ပဲဖွင့်သွားတယ်ဘလော့ဖွင့်ပေးလိုက်တယ်ပြေနော်ဘိုက်စစ်ပါဘုရားတော့ဘာလဲစားနေပြီဘယ်လိုဘယ်လိုလဲဘယ်လိုလေးပြင်နာကေဘလော့ဝေးတော့ပါတယ်ဒီလိုမှာတော့ဘောလုံးကတော့အဲ့ဒါကိုဘယ်လိုလဲဘာလို့လဲမှတ်တာပေါ့ဗျာဒါဘာထိုင်မှာဘယ်လိုလဲညှော်ဆောင်ချင်းလို့ပြောပါတယ်ဟုတ်ကဲ့ဒီကွာလေကွာကမှာလက်ပေါ်တယ်ထိုင်မှာဩမကတော့စစ်ဖိုင်ပါเออตบลีซาเดเนาะตบลีมาบ้าเนี่ยအမှတ်တက်သွားပြီဗျအမှတ်က75ပါတောင်းနေတော့ညောင်းနေတာညောင်းနေတာပြေတောင်းနေတာတောင်းတော့ဘယ်ကြီးကောနေတယ်ရဟုတ်တယ်ရေသိင်ထိုင်ပန့်ဒီကိုသေးလာဘူးဟုတ်တယ်ဘူးလေးဆဲရတယ်ဂျေစိတ်ပြောတာပါလားစိတ်ပါဒါလေးတော့နေနေမကရသပဲတလုံးပါပြီ9ရှိဖြစ်သွားပါပြီဗျာအဲ့ဒီမှာပါလာတဲ့ရတယ်ဟုတ်လားဟုတ်ပါဘူးဟုတ်ပါဘူးဒီလိုပုံစံမျိုးမျိုးတော့
我看你脖子这里。脖子就，脖子就。把你摆平了。我那是来劲的啊！我那是来劲的。来。他稳呢？他不姑娘对吧？我说变了吧，变了吧。好了好了，走了走了。真话呀。¿Qué será de? ¡Jibé! ¡Qué puta en mi guaribia, no! Ok, api va, güey. La piani, hija. Chào nha em. Ba ba đi lên. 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 Ba这不让米瓜那边呢？奶奥别多一边呢，给买就奶奥吧，奶奥吧，少一边呢，今天牛上来，伢拉来呢，都收你一边呢。哦，没得，不得，龙娃买的，今年养牛一边呢，都够娃了，他不吃奶奥吧？你们这咋比嘞？哎呀，阿不成了。哎，我爸呗，我爸嘞。阿不。啊，三爷，你讲的啥？在哪吧？哪一家吧？好的，那边看你要多少钱呢？这嘛来一笔的。哎，我这个来了，来，我这个。咱们那什么方面那我呢？家哪嘛？就家里。我这边。家里。这边哪一边多一点咯？โอเคคุณว่าจะลดได้ด้วยเนาะเออมีน้ำมันมาด้วยใช่ไหมเนี่ย
Thank you.
ဘာကုန်လို့ရှုံးသွားတယ်ဘာလဲဘယ်ပြီးပြီဘာလို့ရနေတယ်ကဲမကတော့တွဲဩပါပဲဖို့တဲ့ခေါင်းလေးနဲ့မိသွားတယ်ဘူးချိတ်ကျွန်တော်ဘောမိသွားပြီနော်ဟုတ်ပါဘူးအချင်းတော့ယူပြီးပါအဆင်မပြေဘူးသူချစ်တယ်နည်းနည်းစမ်းလိုက်တော့သွားကြတယ်နော်သွားကြတယ်နော်ဘာလို့လဲဘာလို့လဲဘာလို့လဲဘာလပြီးွယ်ပါစားပွဲလေးတောင်းမယ်ဗျာနော်ကဲချွနေညီကိုရောအမလေးတဲလေးတွေပြေးညီကိုရောကဲလေးညီနဲ့ပါအပြည့်ဝင်ရပြီးအားလုံးကျေးဇူးတင်ဗျာနော်ဖိုက်၆ပြီးွယ်လေးနဲ့လိုက်ပြန်တက်လာကြအောင်ပါဗျာနော်အားလုံးကျေးဇူးပါချင်းနေကျေးဇူးတော်ပါဟုတ်တယ်လို့ဟုတ်တယ်ရောနဲ့နိုင်သွားတာပါဗျာနော်